ကန်နာမရှိလဲပြင်ရဓာတ်ပုံလေးတွေကိုပြန်ကူးကျင်နေဆိုရင်အခုလိုမျိုးအလင်းအောင်ကောင်းကောင်းရတဲ့နေရာလေးမှာဖုန်းနဲ့ဖြစ်ဖြစ်ဓာတ်ပုံရိုက်ပြီးတော့ပိုတိုရှော့ထဲမှာပြန်ပြင်လို့ရပါတယ်အဲ့တော့ကျွန်တော်တို့ဆောင်းနာဖုန်းနဲ့ဓာတ်ပုံရိုက်ထားတဲ့ပုံလေးကိုကိုယ့်ရဲ့ကင်မရာလေးကိုကူးထည့်လိုက်ပါကူးထည့်ပြီးတော့ကျွန်တော်ပိုတိုရှော့ထဲမှာထည့်ပြီးတော့ passport size လေးချိုးမယ်ပေါ့နော်အဲ့တော့ဒီပုံလေးကိုကျွန်တော်ပိုတိုရှော့ထဲကိုဖွင့်ချလိုက်မယ် passport size က 1.1 1.3 size ပါအဲ့တော့ file နဲ့က2U ကိုသွားပြီးတော့ဒီ width နဲ့ height မှာကျွန်တော်တို့1.1ကျွန်တော်တို့ဒီမှာ inches ထားပေးရမယ်နော် inches ထားပေးရပါမယ် inches 1.1 အောက်မှာ1.3 print ထုတ်မဲ့ဟာဆိုရင် resolution ကိုကျွန်တော်တို့300ထားပေးရပါမယ်ပြီးသွားလို့ရှိရင် okay နေပါအဲ့တော့ဒီပုံကသူကနည်းနည်းပျက်စီးနေတဲ့ပုံဆိုလို့ရှိရင်ကျွန်တော်တို့လူပုံလေးကိုပဲပြန်ယူပြီးတော့နောက်ခံကာလာကိုသူ့ရဲ့ကာလာပြန်ထည့်ပြီးတော့ပြန်ထည့်ပြီးတော့သုံးလို့ရတယ်ပေါ့နော်အဲ့တော့ဒီပုံကတော့ကျွန်တော်အခုကြည့်တာကအဆင်ပြေတယ်ပုံကလုံးဝအပြစ်နာစာမရှိတဲ့အတွက်ပေါ့နော်ဘာလို့မလဲဆိုတော့သူ့ကိုဒီတိုင်းပဲယူပြီးတော့ဟိုထဲကိုသွားထည့်လိုက်မယ်ပေါ့နော်အဲ့တော့ rectangular marquee 2နဲ့သူ့ကို selection ပေးမယ်ဓာတ်ပုံရိုက်တဲ့အခါမှာဒီဓာတ်ပုံရဲ့အပေါ်တဲ့တဲ့ကနေပြီးတော့ကျွန်တော်တို့ရိုက်ပါအောက်ကနေပဲ့မရိုက်နဲ့အပေါ်ကနေလည်းခုံမရိုက်နဲ့အဲ့ဒါဆိုရင်ပုံကြီးကတစ်မျိုးကြီးဖြစ်သွားလိမ့်မယ်ပေါ့နော်โอเคအဲ့တော့ဒါလေးကိုကျွန်တော် selection ပေးပြီးသွားရင် move to ယူပြီးတော့ဟိုဘက်ကိုဆွဲသွားလိုက်မယ်ဒီမှာလွတ်လိုက်မယ်ပေါ့နော်โอเคအဲ့တော့အဲ့မှာဒီလိုမျိုးကိုရွေးလိုက်တဲ့ layer ရဲ့ပုံရဲ့ဒီတောင်းကနေအဆက်ကလေးတွေပေါ်ခြင်း move to ယူထားတဲ့အခြေအနေမှာအပေါ်က show transform control ဆိုတဲ့ဟာလေးအမှန်ချစ်ပေးထားဖို့လိုပါတယ်အဲ့ဒါဆိုရင် control T နှိပ်စရာမလိုဘဲနဲ့ဒီပုံချုံးချဲလုပ်လို့ရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီမှာဒီပုံလေးကို shift ကလေးဖိပြီးတော့နော် shift ကလေးဖိပြီးတော့ကျွန်တော်နည်းနည်းပါချုပ်ပါမယ်ဒီနေ့ထားလောက်လဲရတာပဲနော်အဲ့ပြန်ကူးတဲ့ပုံတွေကအလင်းမောင်ကျွန်တော်တို့နည်းနည်းပါးပါးပြန်ချိန်နေဆိုရင်တော့မှပထမပုံနဲ့ပထမသူပေးတဲ့ပုံနဲ့ပေါ့နော် original ပုံနဲ့က color တူချင်မှတူမယ်နည်းနည်းဖြူသွားတာမျိုးတွေရှိတတ်တယ်ပေါ့နော်အဲ့ဒါကကျွန်တော်တို့သုံးတဲ့ monitor ဒီ color မှန်တာကြောင့်လည်းပါပါတယ်နောက်ပြီး printer ကြောင့်လည်းဆိုင်နေပေါ့နော်အဲ့တော့ကျွန်တော်ဒီနေ့ထားလို့ကျွန်တော်ထားလိုက်မယ်နော်အဲ့ပြီးတော့ရင်ဘေးမှာပုံနေတဲ့သားတွေရှိလေအဲ့ဒါကျွန်တော် crop လုပ်ပြပါမယ်အဲ့တော့ keyboard ကနေ C ကိုနှိပ်ပါ C ကိုနှိပ်မှာနော် C ကိုနှိပ်ပြီးတော့အပေါ်မှာ weight height resolution တန်ဖိုးဘာမှမထည့်ဘူး clear တကယ်လို့ထည့်ထားခဲ့တယ်ဆိုရင် clear ကိုနှိပ်ပြီးတော့ဒီလိုမျိုး down ပြက်လေးနဲ့ဒီ tools နဲ့ပေါ့နော် crop tool နဲ့ down ပြက်လေးဆွဲပါပြီး enter ခောက်ပါဒါဆိုရင်ဘာဖြစ်သွားမလဲဆိုတော့ဘေးမှာပုံနေတဲ့သားတွေဒီမရှိတော့ပါဘူးအဲ့တော့ဒီပုံကတကယ်လို့ပုံမှာအပြစ်နာသားဘာညာရှိတယ်ဆိုလို့ရှိရင်အဲ့ဒါတွေကိုကျွန်တော်အဆက်ပြောက်တွေဖြောက်ပေးရမယ်နောက်ပြီးသွားလို့ရှိရင် background မကောင်းလို့ရှိရင်ဒီလူလေးကိုပဲယူပြီးတော့သူ့ရဲ့ဒီနောက်ခံ background color ကိုယူပြီးတော့ကျွန်တော်တို့က layer အသစ်ခေါ်ပြီးအဲ့ color ကိုပြန်ထည့်ပေးလို့လည်းရတယ်ပေါ့နော်ကျွန်တော်ကဒီတိုင်းပဲထားမယ်ဒါပေမဲ့ဒီမှာအဆက်ကလေးပါလေးနည်းနည်းပါးပါးရှိနေသေးတာဖြစ်တဲ့အတွက်ကျွန်တော်ဒီမှာ healing brush tool တို့ပါတော့လေ reduction လုပ်တဲ့ tools တွေနည်းနည်းပါးတောက်လိုက်မယ်ပေါ့ဒီပုံမှာကနည်းနည်း noise တွေထနေလိမ့်မယ်အဲ့တော့ noise တွေထနေတယ်ဆိုတော့ကျွန်တော်တို့ဘယ်လိုလုပ်လို့ရလဲဆိုတော့ filter blur တွေကိုသွားပြီးတော့ surface blur နဲ့နည်းနည်းလေးတော့ပုံလေးကိုဝါးသွားအောင်လုပ်လို့ရတယ်ပေါ့နော်ဒါကြီးကတအားများတယ်ဒါမှမဟုတ်လဲ camera raw filter တွေကိုသွားပြီးတော့filter တွေက camera raw filter တွေကိုသွားပြီးတော့အဲ့မှာ noise reduction ဆိုတဲ့ဟာလေးကိုကျွန်တော်တို့ short ချပေးလို့ရတယ်သူကဘယ်ထဲမှာလဲဆိုတော့ဒီ sharpen နဲ့အောက်မှာပေါ့နော် noise reduction ဆိုတဲ့ဟာတွေကို luminance နည်းနည်းတင်ပေးမယ်ပေါ့အဲ့ဒါဆိုလို့ရှိရင်ဒီပုံမှာရှိတဲ့ noise လို့ခေါ်တဲ့အဆက်ပြောက်လေးတွေပေါ့နော်အဲ့ဒါလေးတွေပျောက်သွားမှာဖြစ်ပါတယ်ဒါပေမဲ့ဒီကောင်တကယ်တမ်း print ထုတ်လို့ရှိရင်အဲ့ဒါတွေတိတ်မမြင်ရပါဘူးပုံကသေးတာကြောင့်လေโอเคကျွန်တော်ဒီကောင်နည်းနည်းလေးပဲတင်လိုက်မယ်โอเคပေါ့တကယ်လို့အလင်းမောင်တွေဘာတွေချိန်နေလဲဆိုလို့ရှိရင် level တို့နောက်ပြီးသွားရင် curve တို့เนาะဒါတွေနဲ့ကျွန်တော်တို့အလင်းမောင်ချိန်ပေးလို့ရပါတယ်ကျွန်တော် control L ခေါ်မယ်တကယ်လို့လင်းနေတယ်ဆိုရင်ဒီမတုံးလေးကျွန်တော်နည်းနည်းဆွဲတင်ပြီးတော့ဒီရဲ့ share တုံးလေးနည်းနည်းပြန်ချမယ်ပေါ့နော်ဒါဆိုမူလထက်နည်းနည်းလေးပို့ပြီးတော့နှက်သွားလိမ့်မယ်အဲ့မှာပို့ပြီးတော့ပုံကြွသွားအောင်လုပ်မလား brightness contrast တွေခေါ်ပြီးတော့အများကြီးပဲလုပ်လို့ရပါတယ်ဟုတ်ပြီနော်အဲ့ဒါပြီးသွားရင်ကျွန်တော် file နဲ့ new ခေါ်ပြီးတော့ကျွန်တော်ကတော့ A4 size နဲ့ပဲထုတ်ပါတယ် 4/6 size ကိုဖြတ်ပြီးတော့မထုတ်ပါဘူးတချို့ကတော့ 4/6 မှာ10ပုံလားမသိဘူးစီပြီးတော့ကျွန်တော်တို့ထုတ်တာမျိုးလည်းရှိတယ်ပေါ့နော်ကျွန်တော်ကတော့ A4 ကိုကျွန်တော်တို့ယူပြီးတော့ကျွန်တော်6ပုံစီတန်းပြီးတော့ထုတ်တယ်ပေါ့နော်စာရွက်သားကကျွန်တော်ဖြတ်မှထားလို့ပုံမှန်ဆိုရင်တော့တော်တော်များများက 4/6 size လေးဖြတ်ပြီးတော့အဲ့ထဲမှာပဲပုံအပြည့်ထည့်ကြတာများလိမ့်မယ်ထင်ပါတယ်အဲ့တော့ကျွန်တော်ဒီလိုထုတ်တယ်ပေါ့ဟုတ်ပြီနော်โอเคဒါဆိုလို့ရှိရင်စကန်နာမရှိလဲ passport ပုံလေးတွေကကူးကျင်တယ်ဆိုဖုန်းကောင်းကောင်းလေးတော့ရှိဖို့လိုတာပေါ့နော်ပြီးတော့အလင်းအောင်ကောင်းကောင်းရှိတဲ့နေရာလေးမှာဓာတ်ပုံလေးကိုချပြီးတော့အပေါ်တက်ကနေဖုန်းနဲ့ဓာတ်ပုံရိုက်ပြီးတော့လို့ရှိရင်ဒီထဲမှာပြန်ပြီးတော့နည်းနည်းပါးပြင်ပြီးတော့ထုတ်လို့ရပါတယ်โอเคနော်အဲ့တော့အဆင်ပြေလောက်မယ်လို့ထင်ပါတယ်